မင်္ဂလာပါရှင် Top 2 Day ဒီနေ့ပြောကြမယ်ဆိုတဲ့အစီအစဉ်ကနေကြိုးစုံနှုတ်ခွန်းဆက်တာပါတယ်။ကမ္ဘာနယ်တဝန်းအလုပ်ရှင်နဲ့အလုပ်သမားအကြောင်းအရာဒုတိယပိုင်းအစီအစဉ်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် 5 Plus ပရိသတ်များရှင်ကမ္ဘာနယ်တဝန်းရင်ဆိုင်ဖြည့်ရှင်းနေရတဲ့ပြဿနာတွေထဲမှာအလုပ်ရှင်တွေနဲ့အလုပ်သမားတွေကြားဖြစ်ပွားနေတဲ့ပြဿနာတွေဟာအရေးကြီးတဲ့အခန်းကဏ္ဍမှာရှိနေပါတယ်။နိုင်ငံအသီးသီးကလုပ်ငန်းခွင်အလုံးနီးပါးမှာအလုပ်ရှင်နဲ့အလုပ်သမားကြားသဘောထားမတိုက်ဆိုင်မှုတွေမကျေလည်မှုတွေဖြစ်တတ်လို့ရှိပါတယ်။နောက်ဆုံးမှာညှိနှိုင်းလို့မရအောင်ပြဿနာတွေကြီးပြီးထိတ်တိုက်တွေ့တာတွေတရားရင်ဆိုင်ရတာတွေဖြစ်နေတာကိုလည်းတွေ့မြင်ကြားသိရမှာပါ။ကုလသမဂ္ဂရဲ့နိုင်ငံတကာအလုပ်သမားဖွဲ့စည်းအဟဲလိုဟာလည်းနိုင်ငံတကာအလုပ်သမားအခွင့်အရေးကာကွယ်ရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးအလုပ်ရှင်နဲ့အလုပ်သမားပြည်ထနာတွေကိုတစ်ဖက်တစ်လမ်းကအကူအညီဖြည့်ရှင်ပေးနေပါတယ်။အဲဒါကြောင့်ဒီတစ်ပတ်အစီအစဉ်မှာအလုပ်ရှင်နဲ့အလုပ်သမားကြားထိတ်တိုက်တွေ့နေရတဲ့ပြဿနာတွေကဘာတွေလဲ။အလုပ်ရှင်ရပိုင်ခွင့်နဲ့အလုပ်သမားတွေရဲ့ရပိုင်ခွင့်တွေကဘာတွေလဲ။အလုပ်ရှင်နဲ့အလုပ်သမားကြားဖြစ်ပွားနေတဲ့ပြဿနာတွေကိုဘယ်လိုဖြည့်ရှင်ကြမလဲ။ကျောင်းဝင်ဆောင်ရွက်ပေးနေတဲ့စေတညှိနှိုင်းရေးအဖွဲ့တွေသမဂ္ဂရရဲ့အခန်းခံရရောဘလို့နေရာမှာရက်တည်နေလဲနိုင်ငံတကာမှာရောအလုပ်ရှင်နဲ့အလုပ်သမားပြည်ထနာတွေကိုဘလို့ကင်တွေဖြည့်ရှင်းပေးနေလဲကျမတို့နိုင်ငံမှာရောအလုပ်ရှင်နဲ့အလုပ်သမားပြည်ထနာကိုဘလို့ဖြည့်ရှင်းနေကြလဲစတာတွေကိုဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ရှင်ဒီလိုဆွေးနွေးမတင်ပြခင်အချိန်မှာကမ္ဘာနယ်တဝန်းခေတ်သစ်ကျွန်းစနစ်ညွှန်ကိန်းအရာအစိုးရဆုံးနိုင်ငံတွေစင်းကိုကျမတို့သတင်းတော့ညမင်းထုံးကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာHope Free Foundation ရဲ့ခေတ်သစ်ကျွန်းစနစ်ညွန်ကိန်းထဲမှာအဆိုအဝါသို့နိုင်ငံကတော့အိန္ဒိယနိုင်ငံဖြစ်ပါတယ်။အိန္ဒိယမှာ2015ခုနှစ်တုန်းကဘာသာပေါင်းစုံကခေါင်းဆောင်တွေတွေ့ဆုံပြီးခေတ်သစ်ကျေးကျော်စနစ်ပပျောက်ရေးပူးတွဲကျင်ညာချက်တစ်စောင်ထုတ်ပြန်ခဲ့ပါသေးတယ်။ဒါပေမဲ့လည်း2016ခုနှစ်တည်းအိန္ဒိယနိုင်ငံမှာလိင်ကျေးကျွန်းကစပြီးပတ်စံတောင်းစားခိုင်းတဲ့ကျွန်းပြမှုတွေအစုံအတင်းအဓမ္မအလုတ်စေခိုင်းခံရသူပေါင်း18သန်းကျော်ရှိနေတယ်လို့စစ်တမ်းမှာဖော်ပြထားပါတယ်။ကျွန်းပြမှုအစိုးရဆုံးအာရှနိုင်ငံတွေဆင်မှာအိန္ဒိယနိုင်ငံပြီးရင်တရုတ်နိုင်ငံဒုတိယနေရာမှာရှိနေပြီးအတင်းအဓမ္မစေခိုင်းခံရသူပေါင်း3သန်းကျော်ရှိနေပါတယ်တတိယနေရာမှာတော့ပါကစ္စတန်စရိုဒနေရာမှာဘင်္ဂလားဒေ့ရှ်နဲ့ပြင်စမနေရာမှာတော့ဥဇ်ဘက်ကစ္စတန်နိုင်ငံတွေကကျွန်းပြမှုအစိုးရဆုံးနိုင်ငံတွေအဖြစ်အစဉ်လိုက်ရပ်တည်နေပါတယ်အဲ့ဒီ5နိုင်ငံမှာအတင်းအဓမ္မစေခိုင်းခံရသူကျွန်းပြခံရသူစုစုပေါင်းက26သန်းကျော်ရှိနေပြီးကမ္ဘာလုံးဆိုင်ရာခေတ်သစ်ကျွန်းပြခံရသူဥယျာဉ်60ရာခိုင်နှုန်းနီးပါးရှိတယ်လို့စစ်တမ်းမှာဖော်ပြထားပါတယ်။နိုင်ငံလူရေလိုက်အချိုးကျအတွက်ပြီးအတင်းအဓမ္မစေခိုင်းခံရသူကျုံပြုခံရသူအများဆုံးအာရှနိုင်ငံ၅နိုင်ငံဆင်းမှာတော့မြောက်ကိုရီးယားကနံပါတ်၁နေရာမှာရပ်တည်နေပါတယ်။မြောက်ကိုရီးယားနိုင်ငံပြီးရင်တော့ဥဇ်ဘက်ကစ္စတန်၊ကမ္ဘောဒီးယား၊အိန္ဒိယနဲ့ကာတာနိုင်ငံတွေကအစဉ်လိုက်ရပ်တည်နေပါတယ်။နိုင်ငံလူရေလိုက်အချိုးကျအတွက်ပြီးကျုံပြုခံရသူအတင်းအဓမ္မစေခိုင်းခံရသူအနည်းဆုံးနိုင်ငံတွေဆင်းမှာတော့လူဇင်ဘတ်အိုင်ယာလန်၊နော်ဝေး၊ဒိန်းမတ်၊ဆွစ်ဇာလန်၊ဩစတြေးလျ၊ဆွီဒင်၊ဘယ်ဂျီယံ၊အမေရိကန်၊ကနေဒါ၊ဩစတြေးလျနဲ့နယူးဇီလန်နိုင်ငံတွေဖြစ်ပါတယ်။ခေတ်သစ်ကျွန်းစနစ်ကိုထီထီရောက်ကိုင်းတွဲဖြစ်ရှင်းနိုင်မှုအားအနေဆုံးနိုင်ငံတွေဆင်းမှာတော့မြောက်ကိုရီးယား၊အီရန်၊အီရစ်ထရီးယား၊အီကွေဒိုရီယားဂီနီ၊ဟောင်ကောင်၊ဘူအာဖရိကသမ္မတနိုင်ငံ၊ပပူဝါနယူးဂီနီ၊ဂီနီ၊ကွန်ဂိုနဲ့တောင်ဆူဒန်နိုင်ငံတွေဖြစ်နေပါတယ်။ခေတ်သစ်ကျွန်းစနစ်ကိုထီထီရောက်ကိုင်းတွဲဖြည့်ရှင်းနိုင်မှုအားကောင်းဆုံးနိုင်ငံတွေဆင်းမှာတော့နယ်သာလန်၊အမေရိကန်၊ဗြိတိန်၊ဆွီဒင်၊ဩစတြေးလျ၊ပေါ်တူဂီ၊ခရိုရှား၊စပိန်၊ဘယ်ဂျီယံနဲ့နော်ဝေးနိုင်ငံတွေဖြစ်တယ်လို့ World Free Foundation အဖွဲ့ရဲ့ကမ္ဘာလုံးဆိုင်ရာကျွန်းစနစ်ညွှန်ကိန်းမှာဖော်ပြထားပါတယ်ခင်ဗျာ။ဒါကတော့ကမ္ဘာလုံးဆိုင်ရာခေတ်သစ်ကျွန်းစနစ်ညွှန်ကိန်းအရကျွန်းပြုခံရသူအများဆုံးနိုင်ငံတွေဆင်းနေအ ਨੇ ဆုံးနိုင်ငံတွေဆင်းကိုကျမတို့သတင်းတော့ညမင်းထွန်းကစူးစီးတင်ဆက်ပေးသွားတာဖြစ်ပါတယ်။မြန်မာစာမားစကားနဲ့ပတ်သက်ပြီးတော့အတိအမှန်မှန်မှန်နေရာတွေကိုအမှန်ပြန်လည်သိရှိအောင်လို့မခါအကူညီပေးနေပါတယ်။ဒီဘက်ကဘက်ရေးလို့ရှိရင်ဘာကုန်းနဲ့ပဲရေးရတယ်။ဟောဒီလိုဖတ်တာကမှအော်မင်းကဟောတော့နဲ့ရေးရယောက်ျားလေးချင်းချင်းကွာဟဲ့။မင်းမကြောက်ဘူးလား။ရေးတော့မှဖတ်တော့အတန်းနဲ့။ရပ်ပြီးနဲ့ရေးရမယ်။ရိုင်းရင်းနဲ့ရေးရမယ်။မတူတာကတော့သိကြတယ်။ခြံဝန်းလို့ပဲလူတိုင်းကပြောနေကြ။နော်အဲ့ဒါလည်းအမှန်ပဲ။ဒီလိုမြန်မာစာခက်ခဲနေနဲ့ပတ်သက်ပြီးတော့လည်းသိချင်တာတွေရှိရင်မခါညမာ Facebook Page မှာဝင်ရောက်ပြီးတော့မေးမြန်းနိုင်တယ်နော်။ရင်ဖွင့်တန်တွေစူးစိပေးမယ် Public Book အစီအစဉ်ပြင်ဆက်ပေးဖို့အချိန်ကြောက်လို့လာပါပြီ
မှာချက်ခွဲရငိုရအသိလည်းပဲမတုံးတော့ဘူးမတ်တဆာပဲတုံးလုံးစားကြဦးလိုလိုမကြီးရောပါသူတို့နည်းနည်းနာကျင်ကျမတို့အဆောက်အအုံများကြီးနာကျင်တယ ချမ်းတည်ငြိမ်ပြီးကျန်းမာကြံခိုင်စေဖို့ Simply Yoga ဂဗမာဘာရီဖြစ်နေလဲဖြစ်နေလဲမြန်မာပြည်ကိုရောဘယ်လိုကူးဆက်လာနိုင်လဲအဲ့အမေရိကန်ဟာလိုမျိုးတွေပါဒီဘက်ကိုကူးလာပြီးတော့ခုနက10 seconds တမှုဆိုတဲ့ဟာတွေကျွန်တော်တို့ရှိပါရောက်လာမလားဆိုတဲ့ဟာကိုတော်တော်လေးကိုကျွန်တော်တို့စိုးရအဖြေရှာဖို့အသင့်ဖြစ်နေပြီလားအပြည့်ထုတ်ဖို့ခန့်နေတဲ့ကိစ္စတွေကိုသက်ဆိုင်ရာ네ပဲအသီးသီးကလူပုဂ္ဂိုလ်ပညာရှင်တွေနဲ့ဆွေးနွေးအပြေရှာမယ်။ Talk Today Today ကျွန်တော်ဒီရှိဖို့လူအပ်တယ်။မဖြစ်မနေ Must be ဆိုတော့ကျွန်တော်လုံးဝလုံးခံတယ်။ရဲတွေလက်စားတွေလက်စားဆိုတော့ဒီ public ကဥပဒေနားမလည်လို့လည်းပါတယ်။လူတော်တွေကိုခန့်နှုတ်ဖို့ပဲဆိုတယ်။ Maybe အချင်းချင်းမယုံကြည်တာမျိုးကလည်းပို့ပြီးတော့ညာနေတယ်လို့ပဲအခုချိန်ပါတယ်။လူရင်းကြိုက်နိုင်ငံရေးသမားတွေထူးထောင်ပြီးထွက်တာရိုက်လိုက်တော့မရင်ကျေးသွားဘူးလားဆိုတော့ရင်ကျေးသွားတယ်။ဘာဖြစ်လို့လဲဆိုတော့သူ့နှလုံးသားတွေကလာတယ်ရင်ကျေးတာမဟုတ်ဘူးသူကြောက်လို့။သုံးမှတယ်လို့ပြောလို့ရှိရင်ရိုက်တာတခုပဲမြင်တယ်။ Talk Today 5 Less Break တများရှင်။အခုဆက်ပြီးခေတ်သစ်ကျေးကျွန်စနစ်ဆိုတာဘာလဲ။ဒီပြဿနာတွေကိုဘယ်လိုကောက်ွယ်တားဆီးရမလဲ။ခေတ်သစ်ကျေးကျွန်စနစ်နဲ့အလုပ်ရှင်အလုပ်သမားတွေကြားပြဿနာဘယ်လိုပတ်သက်မှုတွေရှိနေလဲ။အလုပ်ရှင်အလုပ်သမားတွေကပြဿနာတွေကိုဂျာဝင်ဆက်ဆက်ဆောင်ရွက်ပေးနေတဲ့အဖွဲ့ကြီးတွေအခန်းကဏ္ဍကရောဘလို့ရှိနေတာလဲစာတာတွေကိုကျမတို့သတင်းနောက်ချုပ်ဦးမြတ်သူအောင်ကဆွေးနွေးတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင် 5 plus ရုပ်သံကိုကြည့်ရှုနေတဲ့ပရိသတ်များမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ဒီကနေ့ပြောကြမယ် Top Today အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့ဆွေးနွေးမယ့်အကြောင်းအရာကကျွန်တော်နိုင်ငံမှာလက်ရှိဖြစ်ပွားနေတဲ့အလုပ်ရှင်နဲ့အလုပ်သမားဂျာတွေကပြဿနာတွေအကြောင်းကိုဆွေးနွေးကြမှာဖြစ်ပါတယ်ဒီလိုဆွေးနွေးဖို့ဖိတ်ခေါ်ထားတဲ့သူတွေနဲ့ပရိသတ်ကိုအရင်ဆုံးမိတ်ဆက်ပေးပါမယ်ခင်ဗျကျွန်တော်ဘေးမှာထိုင်နေတာကတော့ဦးကျော်ထွေးပါခင်ဗျမြို့သားလွတ်တော်ပြည်တွင်းပြည်ပအလုပ်သမားရေးရာကော်မတီရဲ့ဥက္ကဋ္ဌတယောက်ပါဒီဘေးမှာထိုင်နေတာတော့ဒေါ်ခိုင်ခိုင်နေပါခင်ဗျကုန်တယ်စက်မှုအသင်းကတွဲဖက်အတွင်းမှုပါဒီနေ့တနည်းအားဖြင့်ဆိုရင်တော့ဒါလှုပ်ရှင်ဟဲ့ကိုစလဲပေါ့ဟိုဘက်ကတော့ဒေါ်ဤရွှေစင်ညွန့်ပါအလုပ်သမားရေးလှုပ်ရှားဆောင်ရွက်နေသူတယောက်ပါကျွန်တော်ရှေ့တဲထဲမှာထိုင်နေတာကတော့ဦးစိုးဝင်းပါခင်ဗျအလုပ်သမားညွှန်ကြားရေးဦးစီးဌာနရဲ့ညွှန်ကြားရေးမှူးတူပါခင်ဗျမင်္ဂလာပါခင်ဗျလက်ရှိအလုပ်သမားအလုပ်ရှင်ကြံစည်နေပတ်သက်လို့ဝန်ကြီးဌာနကပို့ပြီးသိမှာပေါ့ဆိုတော့ဝန်ကြီးဌာနကလည်းဥပဒေရေးဆွဲတင်ခဲ့တာရှိရလေအဲ့တည်းမှာလက်ရှိဒီ process လေးနည်းနည်းလောက်ဦးစိုးဝင်းပြောလိုက်အောင်လုပ်ရှင်လုပ်သမားနဲ့ပတ်သက်လို့ဘလို့ဥပဒေနဲ့ကျွန်တော်တို့အခုလက်ရှိလုပ်နေဆိုတာလေဥပဒေကတော့အခုကျွန်တော်ခုကြောက်ပြောတယ်လို့အရင်အဟောင်းတွေရောတစ်တွေရောဆိုတာ78ခုလောက်ပြီလားဟုတ်တယ်ခုလက်ရှိကတော့ဒီစဲဟိုတုံးကျင်တုံးနေတာကတော့14ခုနော်ခုနကဟိုတချို့လည်းဒီလွှဲလိုက်တာမျိုးရှိတယ်ပေါ့နော်လွှဲဒီစွန့်ရင်လည်းဝန်ကြီးဌာနလက်ဆက်နဲ့စွန့်ရင်ဝန်ကြီးဌာနတို့ဘာလို့တွဲတာမျိုးတွေရှိတယ်နောက်စိတ်ကမ်းအားလာတယ်ဘာလို့လဲတွဲတာမျိုးတွေရှိတယ်ဥပမာကျွန်တော်တို့1948ခုနဲ့စိတ်ကမ်းလုပ်သမားများလုပ်ကံကြီးအားခြားထားရေးလို့ဒါမျိုးဆိုရင်ဒါကျွန်တော်တို့ကမတုံးတာတို့ကမတုံးကြတာမတုံးတာလည်းကြာသွားတယ်48တယ်ဟုတ်ကဲ့မတုံးတာလည်းကြာသွားတယ်နောက်အဲ့ဒီစိတ်ကမ်းလုပ်သမားများများသွားပြီဒီစိတ်ကမ်းအာဏာပိုင်တို့ကလည်းရှိနေတယ်ဌာနကလည်းရှိနေတဲ့ခါကျတော့အဲ့ဌာနမှာတွားပြီးတော့ဒီဥပဒေတွေအသုံးတယ်ဒီလိုတော့ကျွန်တော်တို့ဒီပြည်တွင်းကုန်တင်ကုန်ကြဆိုတာကျွန်တော်တို့ဝန်ကြီးဌာနရဲ့အောက်မှာရှိတာအဲ့တော့အဲ့ပြည်တွင်းကုန်တင်ကုန်ကြကော်မတီကကော်မတီပေါ့ကော်မတီပဲပေါ့အဲ့တော့အဲ့ကော်မတီကလည်းကျွန်တော်တရားရည်လည်းကျင့်သုံးနေတယ်နောက်ပိုင်းကျတော့ဒီဟောအဲ့ပြည်တွင်းပြည်ပဟောဆိုရင်ကုန်တင်ကုန်ကြပေါ့နော်ကုန်တင်ကုန်ကြဒီဘူပြည်တွင်းကုန်တင်ကုန်ကြဟောကော်မတီကလည်းအခုဟိုသက်ဆိုင်အတိုင်းဒေသကြီးဆွေးရတာကိုတွဲလိုက်တွဲလိုက်ပြီးဆိုတော့အဲ့ဒါလည်းမရှိတော့ဘူးကျွန်တော်တို့အဲ့ဒါကိုဖြတ်ဖို့လုပ်တာဟုတ်ကဲ့အဲ့ဒါဟိုဥပဒေပိုင်းမှာဥပဒေပါလောလောဆယ်ဒီတီစဲပေါ့လောလောဆယ်ကျင့်သုံးနေရတော့14ခု14ခုနဲ့14ခုနဲ့လက်ရှိလက်ပတ်နေပေါ့နော်ဆိုအဲ့14ခုထဲမှာလေဒီနေရာမှာမေးရတော့တမျိုးပေါ့ဆက်ဒီ14ခုထဲမှာအလုရှင်နဲ့အလုသမားနဲ့ပြဿနာဖြစ်လို့အလုရှင်ဘက်ကပဲမှားမှားအလုသမားဘက်ကပဲမှားမှားတစုံတစ်ခုဝန်ကြီးဌာနပိုင်းဝင်ပြီးတော့အဲ့လိုဥပဒေနဲ့အရေးယူတာမျိုးတွေရှိလားအဲဒီ2013ခုနှစ်လောက်ကနေကြောင်းကြောင်ဖွင့်ပြတွေ့ဥပဒေရရှိတယ်
Now the car general, the Queen Lobe or Nyayu or Ubre, Shiba, Nanya, the Luching in a Badate, Low Ubre, Kaina Badapiro, Juai Shiba. Dinama Common, Tison Pishin, Miaron, Ure, Satoama, Valuna. General or Gong Danai Zone or the Nine Hamu, Mode Hamu, Lodomaki size, really. Now Ubre, Sija de Hamu, Shiabona. Tabi Ubre in a Sija Tole, General Nero. But Madon or that, Lucian will eliminate Nadijo, Lodamal Minanijo, Uriya, Uriya, the Lu, Ye Yam, so that Ye Yam by Nile Sidabo. Chido Nyale, General Pinna Lucian, Generalua, the Nyadare Boma, Lucian Lodamabo, no? But my Lucian Lodamab, Nyadabuma, Chican Edremulu, the But Madon or Generalua, Jangjare, the Behni Namu or Loba. Now so Miare Soma, Hamu Male, General, the answer is in Lucia. Now don't take good in Ali. เนี่ยต้องบาละลูกอ่ะแล้วชื่ออุบรีอ่ะอ๋อแล้วชื่ออุบรีอ่ะတော့ตาอุบรีတွေอ่ะတော့မျိုးမျိုးပဲဗျခုနပြောတယ်လို့ပေါ့เนาะဒီမှာအကြီးဆုံးပေါ့เนาะအကြီးဆုံးပေါ့ဘာဆိုတော့ကျွန်တော်26ခုကန်ထားရတယ်မှာဘယ်ဥပရေရောအကြီးဆုံးပဲအဲ့ဒါထင်တော့ဘယ်လောက်ထိဖြစ်နိုင်လဲဆိုတာမျိုးရှိတာဘယ်ဥပရေရောအစားစားပေါ့เนาะထောင်းတန်းတွေထိတယ်ရှိပါတယ်အော်ထောင်းတန်းတွေထိရှိပါတယ်ညီမဥပရေချင်း
တယ်ဆိုတော့အလုသမားကအလုသမားအတိုင်းတာပေါ့နော်ဥရေစစွားတနိုင်ငံလုံးပြတန်းထားတဲ့ဥရေအဟောင်းတေ18ချက်ရှိတယ်အဲနောက်ခုနောက်ပိုင်းကျင့်သုံးနေတာ14ချက်ရှိတယ်နောက် international law တွေမြန်မာပြည်ကလက်မှတ်ထိုးထားတဲ့ပြည်ပြည်ဆိုင်ရာစာရင်းစာညွှန်းတွေရှိတယ်ဒါတွေအားလုံးကိုအလုသမားတွေအားလုံးထဲမှာနားလည်အောင်တက်သိအောင်တော့အမားတို့ကတက်နိုင်တဲ့လောက်တော့အမားတို့စူးစမ်းပြီးတော့တင်တန်းနေပေးနေတယ်ပေးနေဆိုဥရေနဲ့ပတ်သက်ပြီးတော့အမားတို့ပြောရရင်မတို့တိုင်းပြည်ရဲ့အခြေအနေနဲ့ဆိုင်တယ်စစကကြော်ထွေးပြောတာရောဆရာပြောတာရောပြန်ကောက်ရလို့ရှိရင်မတို့နိုင်ငံ minimum wage လိုလားမလိုဘူးလားဆိုတော့ဥပမာ American ဆိုလို့ရှိလို့ရှိရင် Freedom of Association လက်မှတ်မထိုးဘူးဟောဆိုသူ့နိုင်ငံလွတ်လပ်ပြီးသားဟုတ်သူ့နိုင်ငံအခွင့်အရေးရပြီးသားဟုတ်ဒါကြီးလက်မှတ်ထိုးစရာမလိုမြန်မာနိုင်ငံကျတော့အစိုးရအဆက်ဆက်မှာစီးနှောင်မှုတွေရန်များတဲ့အခါကျတော့မြန်မာနိုင်ငံ1955ရဲ့လက်မှတ်ထိုးတယ်နောက်ပိုင်းမှာ ratify လုပ်တယ်အဲ့တော့အခုလဲ minimum wage ဆိုတဲ့ကိစ္စမှာမတို့လည်းတင်သွင်းတာပါပါတယ်ပြီးခဲ့တဲ့အစိုးရလက်ထက်မှာဘာကြောင့်လဲဆိုတော့နေရီကိုသွားလိုက်တဲ့အခါမှာနေရီမှာဘီလက်မြေထမ်းတဲ့လူတို့မှာတနည်းကို900ပဲရတယ်။သူတို့အာမခံမှုကလိုအပ်တယ်။အာမခံနိုင်တဲ့အနေဆုံးလားစားလိုအပ်တယ်။အဲ့ဒီခါကျတော့ဥပဒေတွေဘာကြောင့်ဖြစ်လာလဲ။မလိုက်နာလို့ဖြစ်တာပေါ့။မလိုက်မနာလို့ရေးဆွဲကြရတာပေါ့။မနေဖိနှိပ်မှုတွေရှိလာလို့ရေးဆွဲကြရတာပေါ့။အဲ့ဒါကြောင့်မို့လို့ဥပဒေကတော့အလို့သမားတွေကိုယ်တိုင်လည်းသိထားဖို့လိုအပ်တယ်လို့မျိုးအလို့သမားကြီးဆောင်ရွက်တဲ့သူတွေပို့ပြီးသိဖို့လိုအပ်ပါတယ်။ဘာကြောင့်လဲအလို့သမားကြီးဆောင်ရွက်တဲ့ဆိုပြီးတော့ဆန္ဒပြတဲ့နေရာမှာပဲမျက်နှာတွေပြပြီးတော့မီဒီယာတွေကသိစိတ်ဝင်စားတယ်။မီဒီယာတွေအားဒီလူတွေလို့သမတ်သမကလို့သမားတွေခေါင်းဆောင်လို့သမတ်သမကခေါင်းဆောင်ဆိုပြီးတော့လက်သီးလက်မောင်းတန်းပြီးတော့ထိပြင်အခြားအရာတွေပါလာသေးတယ်ဆိုတော့ဥမာမြန်မာနိုင်ငံလက်မှတ်ထိုးထားတဲ့မအမြဲတမ်းတုံးနေတဲ့လူလက်ဆောင်တင်းမင်းဖွဲ့စည်းခွင့်ပြတိုင်းချက်89လောက်ကတော့လို့သမားတွေအားလုံးအပြင်လို့သမားကြီးဆောင်ရွက်တဲ့သူကတော့တိတိကျကျသိဖို့လိုတယ်ဆန္ဒပြခြင်းသပိတ်မှောက်ခြင်းနောက်တစ်ခုကစိတ်ဆက်ဆွေးနွေးညှိနှိုင်းတဲ့နီးလန်းတွေနိုင်ငံတကာပြထားတယ်အဲ့လက်မှတ်ထိုးထားတာကိုပဲပြောနေကြတယ်ငါတို့က FOA လက်မှတ်ထိုးထားတယ် FOA ကိုဘလို့ကျင့်သုံးလဲမဟိုလွတ်တော်ထောက်ပြတာတို့အစိုးရကိုထောက်ပြတာတို့ပြောနေကြတယ်သူတို့ကိုယ်တိုင် FOA ကိုစောင်ရွက်တဲ့သူတွေကိုယ်တိုင်တိတိကျကျမလိုက်နိုင်ဘူးအလို့သမားကိုယ်တိုင်လည်းလိုက်နိုင်ရမှာနော်ဘာလို့ဆိုတော့ငါတို့အတွက်ဥပဒေတွေကာကွယ်ပေးထားတယ်ဆိုတာငါတို့လုံချင်နိုင်လို့ဖို့မဟုတ်ဘူးအဲတမကဆိုတာကလည်းလက်နက်တစ်ခုမဟုတ်ဘူးအလို့ရှင်တွေကိုအဲဟိုနေ့ပေါ့ပြန်ပြီးတော့အပြန်အလှန်တုံ့ပြန်ဖို့နောက်တစ်ခုကအစိုးရကိုအမြဲတမ်းဖိအားပေးနေဖို့လက်နက်မဟုတ်ဘူးအဲ့ဒါကြောင့်မှဥပဒေနဲ့ပတ်သက်ပြီးပြောရင်ဥပဒေတွေကိုအပေါ်ရန်လေးပဲအလို့သမားတို့ကိုချပြပြီးတော့အလို့သမားတို့ကိုသွေးထိုးမြောက်ပေးနေတဲ့နိုင်ငံငင်းချဲတည်ငြိမ်အောင်မဆောင်ရွက်တဲ့အခြေအနေတွေလည်းမတို့ကမြင်ရတဲ့အခါမှာမတို့တိုင်းပြည်တည်ဆောက်ရမှာအင်မတန်ဝမ်းနည်းစရာပါအဲ့တော့ဆရာပြောတဲ့ဥပဒေပိုင်းပြန်ပြီးဆက်ဆက်ပြီးပြောမယ်ဆိုလို့ရှိရင်တော့ဥပဒေပိုင်းဆိုင်ရာအားနည်းချက်ရှိပါတယ်အလျင်မြန်ရေးလိုက်တယ်2017ဥပဒေဘာကြောင့်လဲဆိုတော့ Freedom of Association ကိုပြန်လဲပြီးတော့ ratify လုပ်တဲ့အသက်သွင်းနေဆိုပြီးတော့2010ဆိုရအပြောင်းလဲမယ်မြန်မြန်ရေးဆွဲလိုက်တော့2017လို့သမားဖွဲ့စည်းခွင့်ဥပဒေထားကနိုင်ငံတကာကိုပြဖို့ပဲဖြစ်တယ်ဘာလို့လဲဆိုအဲ့ဒီမှာအားနည်းချက်တွေရှိတယ်။2012ဥပဒေဆိုတော့အငင်းပွားမှုမြန်မြန်ရေးဆွဲလိုက်တယ်။နောက် minimum wage မြန်မြန်လုပ်လိုက်တယ်။ဒါတော့ minimum wage မြန်တယ်ဆိုတာတော့နှစ်နှစ်လောက်ကြာတယ်နော်။တော်တော်ညှိနှိုင်းယူရတာ။တော်တော်ညှိနှိုင်းယူရတာ။ဘာလို့လဲဆို minimum wage ကညှိနှိုင်းမှုတော်တော်ခက်ခဲရှိတယ်။အဲ့တော့ပြီးုံနဲ့တသက်မြန်မြန်ရေးဆွဲတဲ့အချက်လက်တွေလည်းမတို့ကိုယ်တိုင်မြင်နေရတယ်။အဲ့ဒီမှာမတို့ကိုယ်တိုင်ပူးပေါင်းဆောင်ရွက်ပေးမယ်အချိန်တို့နောက်တစ်ခုကကျမတို့တိုင်းပြည်ကကိုယ့်အစိုးရကကိုယ့်ကိုယ်ယုံကြည်မှုရှိမယ်။လိပ်ပြလုံမယ်ဆိုရင်ဘယ်အစိုးရပဲဖြစ်ဖြစ်နိုင်ငံတကာဖိအားကိုကြောက်စရာမလိုအဲ့တော့နိုင်ငံတကာဖိအားကိုအကြောင်းပြပြီးတော့ကြောက်နေရတယ်ဆိုရင်အစိုးရကမှန်မှန်ကန်ကန်ဆောင်ရွက်မှုအားနည်းလို့ပဲဒ
ဒါကြောင့်မလို့ကျမကယုံကြည်တာကတော့ကျမတို့နိုင်ငံတကာလက်မှတ်ထိုးထားတဲ့ဥပဒေကိုလည်းတကယ်လေးစားလိုက်နာမယ်မြန်မာပြည်ဥပဒေကိုလည်းစောစောကကျမတို့အစိုးရအစ်တလက်ထက်မှာပြင်သင့်တာပြင်ပြောင်းသင့်တာပြောင်းတကယ်အလုတ်သမားတို့အကျိုးစီးပွားအပြင်အလုတ်ရှင်အလုတ်သမားနှစ်ဦးနှစ်ဖက်ပါတူညီမျှဖြစ်မယ်ပြေလည်မယ်ကုံထုတ်လို့မှုဆိုရင်တိုးတက်စေမယ်ဥပဒေမျိုးကိုစဉ်းစားပြီးတော့ရေးဆွဲတင်တယ်အလုတ်သမားတွေကိုယ်တိုင်ကလည်းဒီဥပဒေတွေကိုမျက်စိဖွင့်နားဖွင့်တော့လုတ်တင်တယ်ဘာကြောင့်လဲဆိုတော့ labor active လို့ပြောတယ်လုတ်သမားရေးဆောင်ရွက်သူတွေလို့ဆိုတိုင်းလာပြီးတော့ဆွေးနွေးပြီးတော့လိုင်းချပြီးတိုင်းမလိုက်နာပါနဲ့ဒါကျမတရားဝင်ပြောတာပါဘာကြောင့်လဲဆိုတော့အင်မတန်မှအတုံးချခံနေရတာလေကျမတို့မြင်ရပါတယ်ကောင်းပါတယ်ဟုတ်ကဲ့ပြောပါတော့ကျမမေးကမမေးနဲ့ကျမဖြေမယ်ဟုတ်ကဲ့ဘာလို့ဟိုကျမ reflect လုပ်ချင်တာဟိုဥပဒေတစ်ခုကိုကျမကတော့ဒီလုတ်ပြီးဆိုရင်ခိုင်မောင်လုတ်ဖို့ရည်ကြီးတယ်နော်တကယ်လို့ဒါဟာအချိန်ကာလတစ်ခုလိုရယ်ဆိုရင်ဥပဒေမှာပါတတ်ပါတယ် grace period ပေါ့နော်ဥပဒေတော့တတ်မှတ်လိုက်ပြီးဘယ်တော့မှဆပ်ပြီးတော့ဒါဟာဟိုတရားဝင်ဟိုအကောင့်ထဲပေါ်တယ်ဆိုတော့ဟာမျိုးလေးပေါ်တယ်အဲ့ဒါမျိုးလေးကတော့ဟိုကျမအဲ့ဒါလေးကိုလည်းပြောပြချင်တာပေါ့နော်နောက်တစ်ခုကဒီဆရာမဒေါက်အီရှူရင်ညွန့်ပြောတယ်ဥရင်မအားနိုင်ချက်ရှိတယ်ကျမလက်ခံတယ်သို့တော်လည်းအားကောင်းတာတွေလည်းရှိတယ်နော်အဲ့တော့ကျမတို့ကအားနိုင်ချက်ကိုလည်းဒီဥက္ကဋ္ဌကပြောသွားတယ်ပြန်ပြင်ဖို့အတွက်ကိုကျမတို့ပြန်ဖြည့်တဲ့ဘိုင်းတွေလည်းရှိနေလို့ပြောသွားပြီးဆိုရင်ဒီဘိုင်းကဒီဘိုင်းသွားနေကြမှာပါအဲ့တော့ဒီအားကောင်းတဲ့အပိုင်းမှာကျွန်တော်တို့ဒါကိုဘယ်လိုအားဖြည့်ကြမလဲเนาะပြင်မို့မလိုတဲ့အပိုင်းရှိတယ်ပြင်မို့လိုတဲ့အပိုင်းရှိတယ်အဲ့ဒါလေးပြင်မို့မလိုတဲ့အပိုင်းကိုအားဖြည့်အောင်လို့ကျွန်တော်တို့ဝိုင်းလို့ဖို့လိုမယ်ထင်တယ်လို့ကျွန်မအဲ့လိုပြောချင်တယ်เนาะနောက်ဆုံးတစ်ခါကခုနလိုဥပဒေကိုပြန်ပြင်တဲ့အခါမှာပြန်ဖြည့်တဲ့အခါမှာဟောဒီကောင်းအောင်လုပ်တဲ့ဥတီချက်ကိုအကုန်လုံးနားလေတယ်ဒါပေမဲ့ stakeholder တွေပါလာဖို့အရေးကြီးတယ်ဟိုတကယ်တမ်းဒီလုပ်ငန်းထဲမှာလုပ်နေတဲ့မြန်မာရှိနေလူတွေကမပါဘဲနဲ့တခုထွက်လိုက်တဲ့ခါမှာဟိုအချိန်တခုရှုပ်ထွေးသွားစေတဲ့ဟာတွေကအခုကိုဖြစ်နေပါတယ်လို့အဲ့တော့ဒါလေးတွေပေါ့နော်ဟုတ်ဒါလည်းဟိုကောင်းသောရည်ရွယ်ချက်နဲ့ပြောခြင်းဖြစ်ပါတယ်ဟို confuse ဖြစ်သွားတာပေါ့နော်အကုန်လုံးကလေအဲ့ဒါမျိုးလေးတွေလည်းနည်းနည်းတော့ဟိုကျမတင်ပြနေတာပေါ့လေဒါကဥတွေဘိုင်းမှာပေါ့နော်အားနဲ့ချက်တွေရှိတယ်အားကောင်းတာတွေလည်းရှိတယ်ရှိတာပေါ့ရှိတာအားကောင်းတာတွေအရင်ဆုံးဆွဲထုတ်ပြီးတော့ဝိုင်းလောက်ရမယ်ဆိုတော့တဘောလာမယ်ဟုတ်တာပေါ့ဟုတ်တာပေါ့ဒီမအားကောင်းတာကိုမှဒီဥရီကောင်းနေရတဲ့အလုတ်ရှင်ဖောက်ဖြစ်လားဆိုနေအေးယူလိုက်ပေါ့ကျွန်မပြောတာဟုတ်တယ်နော်အလုတ်သမားဖောက်ဖြစ်ရင်လည်းဥပရိယအေးယူလိုက်ပေါ့ကျွန်မပြောတာအဲ့ဒါမျိုးတစ်ခုကတော့ရှိရမှာပေါ့နော်ဒါဆိုရင်ဒီကိစ္စတွေလုတ်ရှင်တွေဘက်ကကြေညံ့ညံ့သိဖို့လိုတာပေါ့လက်ရှိဝင်ကြီးထတာကိုင်လာတာဆွမ်းလာပြောဥရီ14ချက်လား size 14ချက်ကိုလုတ်ရှင်တွေဘက်ကလည်း14ခုတော်တော်များများဟိုဒါသိထားဘူးလားသိဖို့လိုတာပေါ့ဟုတ်တယ်ဒီမှာရေးဆောင်ရတဲ့သူတွေဒါနှစ်ခုနှစ်ပတ်သိလို့ရှင်ရဲ့သူရဲ့ကောင်းချက်ကိုနှစ်ယောက်ရှာလိုက်ရင်တော့ပြဿနာအနည်းဆုံးတော့ပြေလည်သွားမှာပေါ့လေဟိုပေါ့ပေါ့အနည်းသွားမှာပေါ့မင်းဟုတ်ပါလေနည်းအောင်လုပ်လို့ရတာပေါ့နော်ပြေလည်မလို့နည်းအောင်လုပ်လို့ရတယ်ဟုတ်ကဲ့ပျောက်သွားအောင်တော့လုပ်လို့မရဘူးပေါ့ဒါဟုတ်ပါရဲ့နားတော့ခုနကဆက်ဆက်ပြီးတော့ဟိုဆွေးနွေးတာပါကျွန်တော်အမြင်ပြောပြဥပဒေကတော့ဒါဝဲရတက်လာဆိုဥပဒေဆွဲစဉ်ခါတုန်းကပေါ့နော်ဒီဥပဒေတခုပေါ်တော့မယ်ဆိုဆွဲစဉ်ခါတုန်းကတော့ဆွဲတဲ့လူတွေကတော့တော်တော်များများတော့ဥပဒေကိုပြည့်လျာဟိုပစ္စည်းရပစ္စည်းကြောင်းရည်ရွယ်ချက်တော့မရှိတော့ပါဘူးသူတို့ချင်းတွေသူတို့ကာလာနဲ့သူတို့ကာလာနဲ့တိုက်ပြီးတော့ဆွဲခဲ့ကျွန်တော်တို့ကတော့ဒါဒီသုံးမွင့်ဆိုင်ဆိုတဲ့အတွက်လှုပ်ရှင်လို့ကျွန်တော်တို့ကဆိုးရဘက်ကဆိုက်ကကြည့်တဲ့ခါကျတော့ဒါလှုပ်ရှင်နဲ့လှုပ်သမားနဲ့မျှတဖို့ပဲကျွန်တော်ကရှိရှိပဲမျှသူတို့မျှဥပဒေကြီးကကျွန်တော်ပြောကောင်းတာတဲ့ခုနကပြောကောင်းရင်တော့ဒါကောင်းတယ်ဆိုတဲ့ဟာမျိုးရက်လက်ရဖို့အတွက်မျှတဖို့ပေါ့နော်မျှတမှာဒါကောင်းတယ်လို့ပြောလို့ရအောင်ပါလှုပ်ရှင်ရောအတွေ့လည်းမတားဘူးလှုပ်သမားလည်းမတားဘူးဒီလိုဖြစ်ဖို့ဟုတ်ဟုတ်ပါတယ်သူကမျှတဲ့ဥတွေဆိုတာလဲစွန့်နာစကားပြန်ကောက်မယ်ဆိုရင်ကျွန်တော်တို့ကကောင်းတဲ့အချက်လေးကိုသုံးပွင့်ပဲဆိုင်ဆိုင်ဘဏ္ဍာဖွင့်ပဲဆိုင်ဆိုင်အဓိကတော့ကောင်းတာလေးဆွဲထုတ်တတ်ဖို့ပေါ့နော်တခုတော့ကြားဖြတ်မပြောချင်တာလေခုန buyer နဲ့ PR လို့ပြောလိုက်တဲ့အတွက်ကြောင့်မလို့ဟုတ်ပေါ့ဒီအပြည့်အစုံအဖွဲ့အစည်းများအပြည့်အစုံဝယ်သူများလည်းပေါ့နော်မြန်မာနိုင်ငံရဲ့ဥပဒေတော့သိဖို့အရေးကြီးတယ်နော်တခါလေမှာသူတို့ရဲ့ဈေးကွက်နဲ့သူတို့ရဲ့လိုချင်မှုကိုယူလာပြီးတော့မှဒီမှာလာလုတဲ့အပိုင်းနဲ့ဥပမာကျွန်မပြောမယ်နော်ဟုတ်ပေါ့ဒီ international buyer ပေါ့အပြည့်အစုံ buyer တယောက်ကသူတို့ရဲ့ဟိုအလုတ်ကိုလက်ခံတဲ့စက်ရုံမှာအသက် session နဲ့ကြော်မှအလုတ်သမားကိုလက်ခံမယ်နော်ဒါပေမဲ့မြန်မာနိုင်ငံဥပဒေမှာက၁၄၁၆ဆိုရင်၄နိုင်အလုတ်ကြံမလုတ်เสียရဘူး။ကျန်တဲ့၄နိုင်မှာဒီအလုတ်လုပ်ငန်းနေပြီးတော့ပညာသင်ပေးရမယ်။နော်။၁၆၁၈ဆိုရင်ဒီမြို့နယ်ကျန်းမာရေးရနေပြီးတော့အလုတ်လုပ်နိုင်တယ်ဆိုရက်ထောက်ခံစာယူခဲ့ရမယ်။၁၈ကျော်ရင်တော့လူကြီးတယောက်လည်းလုပ်လို့ရတယ်ဆိုအပိုင်းမျိုးရှိတယ်။သို့တော်လည်းပဲအပြည့်ဆိုင်ရဘိုင်းလာတဲ့အခါမှာသူတို့ရဲ့ contact နဲ့လာပြီးရင်
ဒီသူတို့အလုပ်လုပ်တဲ့စက်ရုံမှာ session နဲ့ကြော်တဲ့အလုပ်သမားရှိမှလက်ခံနေဆိုတော့ကျမတို့လူမျိုးတွေကျမတို့နိုင်ငံရဲ့အလုပ်ယုံတွေမှာလက်ဝါတာတော်တော်လေးခက်တယ်နော်ဘာလို့နိုင်ငံတစ်ခုဥပဒေအရခုနဒီဟိုဝန်ကြီးဌာနပြောသွားတယ်လို့ပေါ့ကျမတို့ရဲ့လက်ရှိဖြစ်နေတဲ့စီးပွားရေးအခြေအနေလူနေမှုအခြေအနေပညာရေးအခြေအနေဒီအလုံးရှိမှုအခြေအနေတွေအပေါ်မှာအများကြီးမှုတွေကျမတို့လောက်ရတဲ့ခါကြတော့ဟိုအဲ့လိုတွေလာတဲ့ခါမှာကျမတို့အခက်ခဲဖြစ်တယ်နော်အဲ့တော့မြန်မာနိုင်ငံဥပဒေလည်းသူတို့သိဖို့အတွက်နော်နောက်တစ်ခုကျမဆက်ပြောမယ်ဟုတ်ဘာလဲဆိုတော့လလို့ဆယ်ဖြစ်သွားလို့ပါအဲ့ဒီ session နှစ်ပြည်ချောင်းကိုတောင်မှဟိုဘလို social security လူမှုဖွံ့ဖြိုးရေးအနေနဲ့ထောက်ခံစာယူခိုင်းနေဆိုတော့နော်ဥက္ကဋ္ဌတနေ့ကြားလိုက်တယ်တကယ်တော့လူမှုဖွံ့ဖြိုးရေးကျမတို့နိုင်ငံလူမှုဖွံ့ဖြိုးရေးကအသက်ထောက်ခံစာပေးရတာမှမဟုတ်ဘူးနော်သူဟာဒီကျမ်းမာရေးစောင့်ရှောက်မှုပဲသူလုပ်တဲ့အခါကျတော့အဲ့လိုတွေဖြစ်လာတော့နည်းနည်းခက်ခဲတယ်လို့ရတာလေအဲ့အဲ့ဒါတကယ်တော့ဒါတကယ်ပြဿနာရှိတဲ့အချက်ပါမှန်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့လူနေမှုစနစ်အရာကျွန်တော်တို့နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုအရာဆင်းရဲနှမခြင်းအရာအခုဆိုမြင်ရပါတယ်လှိုင်းသာဆက်မှုဆုံးမှာဆိုရင်ဆွဲထုတ်လိုက်လို့ရတယ်ကလေးလောက်ဒါဘယ်လောက်ရှိတယ်လဲကလေးလောက်ဒါဘယ်လိုတတ်မှတ်တယ်လဲဆိုတော့တို့ရဲ့နိုင်ငံတကာစံနှုန်းနဲ့ကန့်ညီတဲ့လုပ်သမားတွေပဲခန့်မယ်ဆိုရင်တို့လိုချင်တဲ့ product ထိရောက်ဖို့တို့မှပြဿနာရှိမယ်တကောဒီလုပ်သမားတွေကခလေးလောက်သားလို့ကောမယ်ဆိုလို့ရှိရင်အခုတော့ဆရာစကားနဲ့ကျွန်မလည်းပြန်ပြောချင်တယ်နော်ဆွဲထုတ်လို့တော့မရအောင်ဆရာဘာလို့ဆိုကျွန်တော်မှကန့်တတ်ချက်ရှိတယ်14နှစ်အပေါင်းတည့်ရက်နော်16နှစ်အနှုတ်တည့်ရက်အဲ့ဒါကလူငယ်လောက်သားနော်16 14နှစ်အပေါက်တက်16နှစ်ပြည့်ရတည့်ရက်ပေါ့တည့်ရက်ပြည့်တဲ့အချိန်နဲ့16နှစ်မပြည့်ခင်တည့်ရက်ပေါ့အဲ့ဒါကလူငယ်လောက်သားနော်16နှစ်အပေါင်းတက်နဲ့18အနှုတ်တက်ကလူရွယ်လောက်သားအဲ့တော့ဒီ16နှစ်အောက်ကတော့ကျွန်တော်ဥပဒေရအလုပ်ကိုမလုပ်စီရတဲ့အချိန်တွေမျိုးပါအဲ့တော့ဆရာဆွဲထုတ်လို့ရတယ်ဆိုတော့အဲ့ဒီစကားလည်းနည်း short ဘာလို့ကျွန်မပြောချင်တယ်ဆရာဟုတ်ဥပဒေမလေးဥပဒေကိုအကုန်လုံးလိုက်နာတယ်လို့ကျွန်မမဆိုလို့ချင်ပါဘူးเนาะဒါပေမဲ့တတော်များများကတော့ဒီဘောင်ထဲဝင်အောင်တော့လုံနေကြလိမ့်မယ်လို့ဒါကျွန်မသိတဲ့အပိုင်းမှာပေါ့เนาะသို့တော်လည်းဒီလိုကျူးလွန်တဲ့လူတွေရှိမှာပါအဲ့ဒါကြီးလဲဆရာတို့ဖော်ထုတ်ဖို့အရေးကြီးတာပေါ့ကျွန်မအဲ့ခုနကပြောတဲ့ဟိုဆွဲထုတ်မယ်ဆိုတာနဲ့ဖော်ထုတ်တာဆိုတာနည်းနည်းပြောကြည့်အောင်ဆိုတော့ဆွဲထုတ်တယ်ဆိုတာကတော့သူတို့စက်ရုံနဲ့ဝင်ပြီးတော့မေးမြန်းပြီးတော့ဆွဲထုတ်တာတော့မဟုတ်ပါနဲ့သို့တော်လည်းကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကိုကြည့်ခြင်းအဖြစ်ဒီကလေးတွေမနဲ့မိုးလင်းဖယ်ရီကားပေါ်တက်သွားမယ်သူ့ပတ်ဝန်းကျင်ကတော့တည်တယ်ဒီကလေးကအသက်ဘယ်လောက်ပဲရှိသေးတယ်သူ့ပြန်လိုက်မေးလို့ရတယ်နေခုမှဘာလို့လောက်ရလဲဆိုတော့ဥပဒေကလုံချမ်းမလုပ်အောင်ဆိုမယ်ဟိုမှာဘာလို့နေရေးထန်းနေရလားဘာလို့နေရလဲဆိုတော့သူ့မေးရဆိုတော့စိတ်ုံနဲ့တွားပြီးတော့စိတ်ထုံးမှတော့မဟုတ်ဘူးဒီလိုမျိုးတွေတော့ရှိတယ်တိုးတော့လဲဆွမ်းလာပြောတယ်ဓာမိုးတွေကိုဖော်ထုတ်ရေးယူဖို့ဆိုလို့ရှိရင်ဒီကလေးကအလုပ်ပြုတ်သွားမှာလား तू ဘာလို့အဲ့ဒါလေးနည်းနည်းပြောချင်တယ်ဆရာဒီပတ်ဝန်းကျင်ကတိတယ်ဆိုတော့ပိုင်းမှာလဲသက်တည်သက်ကာရတဲ့တိသလားဆိုတော့လည်းအရေးကြီးသေးတာဟုတ်တယ်မလားဟိုမွေးစင်းရှိလားအိုမပုံနေရှိလားဆိုအပိုင်းမျိုးပေါ့နော်အဲ့လိုဒီလိုမျိုးသူတော့16နှစ်ပဲဆက်အဲ့လိုတော့တိလို့မရဘူးဆရာဒါလေးလည်းအရေးကြီးပါတယ်အဲ့ဒါလေးဖြစ်ရခရိုင်ကြီးပြတ်ပြောလိုက်ဟိုဟာလေးဥပဒေတွေကအသုံးချလို့ရတဲ့ဥပဒေတွေအများကြီးရှိတယ်။အဲ့တော့လွတ်တော်အနေနဲ့ပြောရတော့လွတ်တော်ကလုံရှင်ကိုလည်းကုသားမပြူဘူး။စိုးရကိုလည်းကုသားမပြူဘူး။လုံသမားကိုလည်းကုသားမပြူဘူး။လွတ်တော်ကဒီရန်ရည်တစ်ခုလုံးအတွက်ရေရှည်ကျင့်သုံးနိုင်တဲ့ဥပဒေတွေဘလို့တည်ဆောက်မလဲ။နော်ဘယ်ဥပဒေတွေရတော့ဖြင့်ဘလို့အကျိုးရှိမလဲဆိုတော့လုပ်တယ်။အဲ့ဒီပြင်ကျွန်တော် monetary system ရှိ။အဲ့ဒါဘာလို့ဆိုတော့မကြသေးပြီးတဲ့လာထဲမှာလည်းဖြစ်တဲ့လုံသမားတွေစုပေါင်းတောင်းဆိုမှုတွေမှာဆိုရင်ရှိရဆက်သက်တဲ့ minimum wages ဆိုဟာမျိုးတောင်မှအလုပ်သမားတွေကတေချာမသိဘူးမသိတော့လုံးရှင်အဲ့လောက်ကိုတုံးချတယ်အဲ့မှာရေးကြီးဆုံးအချက်ပုံမှန်နံပါတ်တော့မမှတ်မိဘူးဒီဥပဒေမပြဋ္ဌာန်းမီအချိန်ကရှိခဲ့တဲ့လောကားတဲ့မလျော့စရာဆိုတာပါတယ်ဆိုပါဆိုတနေ့3600ရက်ပို့ပေးတဲ့လုံငန်းဒီဥပဒေကြောင့်3600ရက်ပေးလိုက်ဆက်ရုံမှာပြဿနာထားပြတယ်အဲ့ကာလမှာတော့ဥပဒေကဟုတ်မှာပဲဆိုတော့လုံသမားတွေကငြိမ့်တယ်ကြာလိုက်ခါမဟုတ်မှလည်းသိရောဆန္ဒပြကြတော့လုပ်ငန်းရှင်ကလည်းမလျော့ကျုပ်ကလုပ်ငန်းရှင်ကလည်း तू အသာသီးရတယ်တော့အုံချလို့ရတယ်ပုံသားအုံချမရိုးဖြောင်းဘူးဗျာပြောရရင်တော့အဲ့လိုမျိုးတွေမဖြစ်အောင်တို့သမားတွေကိုကျွန်တော်တို့ဥပဒေတွေကိုလက်လန်းမီမီတည်နိုင်အောင်ဆောင်ရွက်ဖို့လိုတယ်ဗျအဲ့ဒါဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ကော်မတီမှာစတာဝန်ယူတဲ့ကနိုင်ငံတကာဖွဲ့စည်းတွေလည်းတွေ့တယ်ဝန်ကြီးဌာနလည်းကျွန်တော်တွေ့တယ်ပြောတယ်လုပ်ငန်းရှင်ချို့လည်းကျွန်တော်ပြောပြတယ်တော်ခိုင်မော်ပြောပြလာတော့မသိဘူးလက်လန်းမီတဲ့ဥပဒေလေးလို့ဒီဥပဒေလေးတွေကိုဗျာကျွန်တော်အနည်းဆုံးဟိုတော့ပြီးတော့ဟိုပမ်ဖလက်တွေဝေထားလို့ဟိုဖေးဘုတ်တွေထောင်တာတို့ဝက်ရှော့တွေခေါ်လို့တောင်းတဲ့စာရဲ့
mobile application ni lawlai di upri de akong lon ni phone ne thae dai phone wa lou tama dai ga phone kai ne no internet access ya de free pay lai ala so yin lou shin tiao ga lowang kun ne ma dilo phit pye ni de phit pye ga upri de nyi da so phone ni thai pot lai yom ba ma yu so pyo lai lou tama tama ga khong taw ni yo ye ji a ku sia ma lo no tama ga khong taw ni ma lwa bu lo so da mho no tama ga khong taw ni tu de ye ji de kai sa lo tong tong tit tit le ya ဒီ ਆ နဲ့အလုပ်ရှင်ကိုလည်းပြတယ်အလုပ်ရှင်ကလည်းသူဆောင်ရွက်တဲ့ဟာကဥပဒေနဲ့ညီတာမညီတာဆိုတာဒီဖုန်းလေးထဲမှာသူကြည့်လိုက်ရုံပဲစာအုပ်ကြီးတုပ်ကြီးကြိုက်ပြီးတော့ရှောက်သွားနေတယ်အမလို့မညီးဆိုသူပြင်လိုက်ပေါ့ဒါဟိုအကျော်လေးပေးတဲ့အကြံဟိုဆက်လက်တိတ်ကုန်ကြတာမဟုတ်ပေါ့အက်တစ်ခုရေးဆွဲထားဥပဒေတွေထဲတိုးတော်လေမိုဘိုင်းဖုန်းပေါ်ကနေပြီးတော့ပေါ့နော်သူကြည့်ပြီးတော့သ
ဥပဒေတွေရောအကုန်လုံးကျွန်တော်တို့ဒီမိန့်ကြော်ညာတာအနည်းဆုံးခချင်းဝေးအနည်းဆုံးခချင်းဝေးမိန့်ကြော်ညာတာဆိုတာကျွန်တော်တို့ထုတ်ပြန်ပြီးခဲ့တဲ့ website ထဲမှာတခါတင်ပြီးသားအလားတူပဲဒီအနေနဲ့ပတ်သက်တဲ့သူတို့ဟိုဟိုအလုပ်သမားတွေရောပါမဲတာဝန်ထမ်းတွေလည်းပါမဲဒီထဲမှာသူတို့ group ဖွဲ့ထားတဲ့ Facebook တန်းတွေမှာလည်းတွေ့ပါတယ်အများဆုံး Facebook တွေလည်းမှာတွေ့နိုင်ပါတယ်နော်သူတို့ဒီအနေဆုံးခချင်းငွေဆိုလဲကျွန်တော်မိန့်ကြော်ညာတာထုတ်ပြန်ထားတဲ့ဟာသူတို့ဟိုတော်တော်များများသိပါတယ်ကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်တို့ရဲ့ dot today ဒီနေ့ပြောကြားမယ်ဆိုတဲ့အစီအစဉ်ဒုတိယပိုင်းကိုဒီနေရာမှာရန်နာခွင့်ပြုပါခင်ဗျဒါကတော့ကမ္ဘာနယ်တဝိုင်းရင်းဆိုင်ဖြည့်ရှင်းနေရတဲ့အလုရှင်တဲ့အလုသမားသားတွေကပြဿနာတွေကြောင့်ဒုတိယပိုင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။တတိယပိုင်းကိုလည်းဆက်လက်စောင့်မျှော်ကြည့်ရှုကြဖို့သတင်းကောင်းပါရပါတယ်ရှင်။